ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေမေခွန်းလေးမိထားတဲ့သူကတော့ဒေါ်စုမွန်ကြီးပါဟုတ်ပြီပါအသက်ကတော့40ပါမန္တလေးမှာနေပါတယ်ဟုတ်ပြီအလုံးမလုံးပါဘူးတဲ့ဟုတ်ပြီဆရာကြီးရှင်တဲ့နားမကြဖြစ်လာလို့ပါတဲ့2010ခုနှစ်ခရဲကနားကြကရိယာဆန်းသုံးပါတယ်2019မှာတော့မသုံးမရဖြစ်လို့တဲ့မဖြုတ်တန်းသုံးမှကြားရပါတော့တယ်တစ်ဖက်လားနှစ်ဖက်လုံးပြောလားအဲ့လိုတော့မပြောတော့ဘူးဘယ်နှစ်ဖက်စလုံးပြောပါဦးအခုတဲ့ဘဲတန်ကိုကြားတယ်ဆိုရင်လေးကြားရတော့တာပေါ့ကြားရတော့လို့ပါတဲ့ဩဘဲကနည်းနည်းကြားတယ်ညာလုံးဝမကြားဘူးပေါ့နော်ငယ်စဉ်ကတဲ့နားကြားခဲ့ရပါတယ်တဲ့မွေးကလေးကနေလာလေနာပါလာပါတယ်ဟုတ်ပြီဘန်းနိုင်ရင်ချက်ဖြစ်ပြီးတော့ဆေးထိုးခဲ့ရပါတယ်ဆေးမထိုးရကနေအစာရင်လည်းဖြစ်ခဲ့ပါတယ်ဒီပေါ်ပေါ့ဟုတ်မဆိုင်တာပြောမိလို့စိတ်မရှိပါနဲ့ရှင်တဲ့နားမကြတာအတွက်တဲ့ဆရာကြီးတက်တာပြောက်ကင်အောင်လမ်းညွှန်ပေးပါရှင်လို့မဆိုင်တာမဟုတ်ပါဘူးတမိခုလိုပြောတာကဆိုင်ပါတယ်ပူတော့မှဒီထက်ပူပြည့်စုံအောင်ပြောနိုင်ပူကောင်းသေးတယ်နော်အဲ့နားကြဖို့ဆိုတာကတော့နားကြတယ်ဆိုတော့ဝါရော့တက်လူတာဝါရော့လည်းဆိုရှင်ဒီနားရဲ့နှအုံလို့ခေါ်တဲ့နားနောက်လေဒါနှအုံပေါ့နော်ဒါနှုတ်ရှိမနဲ့မတိလေးရှိတယ်ဟုတ်တယ်နဒီနဒီအဲ့နအောင်နဲ့နဒီတို့အခုဆရာကြီးလက်နဲ့ဆွဲပြတယ်လို့ဆိုရင်ပါသောပုံလေးထွက်တယ်တွေ့ရသမီးဟုတ်ပါသောပုံလေးနော်အေးအဲ့ဒါလေးကိုလိန်စီလေးမှန်မှန်လဲရမယ်လဲရမှာခက်ခဲရမို့ကရမက်ကိုလဲရမှာကရမက်မရှိရင်တနခါကိုလဲအဲ့ဒါလေးကိုလို့မှန်မှန်လေးတစ်ချိန်လိန်နိုင်လိန်နိုင်ငားကတော့ဆုံးပေါ့ဟုတ်ပြီအဲ့ထောက်တရားပေါ့နော်အဲ့လိုနှစ်ဖက်ဇုံပေါ့ဇုံဇုံအထောက်အဲ့လိုပေါ့နော်အဲ့လိုပို့လို့ရှိရင်သမီး3ရက်နဲ့5ရက်အတွင်းမှာသမီးနာတိတာတက်တာလာလိမ့်မယ်ဒါနံပါတ်1အချက်နှစ်ချက်ကဖြစ်နိုင်လို့ရှိရင်နားတဲ့ကိုဂွန်းတက်နံလေးရွာရွာလေးအဝမှာစုစုပေးတာလို့နော်အပြင်ကကျဲလောင်တဲ့အတန်တို့စူးရှတဲ့အတန်တို့သိရက်ခတ်လဲလို့ရှိရင်အထက်မှာနမေးပါလေးရှိတယ် ear drum လို့ခေါ်တယ်အဲ့နမေးပါလေးရဲ့ဆရာကြီးအတွေ့အကြုံရတချို့ဆိုဒီ nas ဥရမသွားပြလို့ရှိရင်ဘာလက်ချိုက်လို့ချိုက်နေနမေးပါဖြောက်မနေဘူးတချို့ကဘာကုန်းလို့ကုန်းနေတယ်အဲ့လိုဖြစ်လာပြီဆိုလို့ရှိရင်အဲ့နားမှာဒုက္ခရောက်ပြီဆိုရင်လူကအနေသိအနေဆေးရတတ်တယ်လူခန္ဓာကိုယ်တကုံလို့မှအတုံးဝင်ဆုံးအတုံးအပြူအဆုံးဟာနားနဲ့မျက်စိနှစ်ခုပဲအဲ့နားနဲ့မျက်စိကိုဂရုစိုက်ရပါမယ်မိခွန်းရှင်ကိုလည်းဖြည့်သလိုနာသရစင်သူတွေလည်းအားလုံးဆရာကြီးအကြံပေးလိုက်ပါတယ်မေတ္တာနဲ့နားနဲ့မျက်စိကိုဂရုစိုက်ကြပါနားကိုဂရုစိုက်တာတော့ခုနပြောတဲ့လိန်စီလေးပါးစောက်ပုံပေါ့နော်အဲတဏ္ဍာလေးလိမ့်ပေးပါညတစ်ချိန်တစ်ချိန်တော့ဖြစ်နိုင်ရင်ကရမက်လေးလိမ့်ပါမျက်စိကိုတော့ရေနဲ့ကျဉ်ကပ်ပါမျက်စိကအကောင်းဆုံးကရည်ပဲမျက်နှာပဲတစ်တစ်ရည်ပဲချိုးချိုးဖလားလေးတွေကိုရည်ချဲပြီးတော့မျက်စိလေးကိုရည်ထဲမှာမိတ်ချီဖွင့်ကြီးမိတ်ချီဖွင့်ကြီးအဲ့လိုလုပ်ပြီးလို့ရှိရင်ရှိတဲ့အညစ်အကြေးမျက်ဝတ်တို့နော်အညစ်အကြေးတွေအကုန်ဆင်သွားလို့ရှိရင်မျက်စိကလည်းကောင်းမှာပါအဲ့တော့မျက်စိနဲ့နာကောင်းအားလုံးကြိုးစားကြပါအသုံးပြုဝင်ဆုံးပစ္စည်းတွေပါဒါကြောင့်မလို့အားလုံးပဲမေးသူရောနားထောင်သူတွေရောအားလုံးကျင့်သုံးနိုင်ပါစေလို့ဆရာကြီးကမေတ္တာပို့သလိုက်ပါလေအားလုံးအစာဝအနာကင်းဘုရားရှင်ကြပါစေဗျာရေစွန့်ပြပါစေ